မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြင်းချံမှာစိတ်ကျမ်းမာရေးချို့တဲ့သူကိုစေအောင်စုကတာယာခွင်းစုမိရှုသက်ဖမ်းလာသူ2ဦးကိုလည်းတပ်ဖြတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းမြင်းချံမြို့နယ်နဘူးအိုင်ကျေးရွာကစိတ်ကျမ်းမာရေးချို့တဲ့သူအမျိုးသားတအူကိုမေလ22ရက်မှာစေအောင်စုကတာယာခွင်းစုမိရှုသက်ဖြတ်ပြီးတစားကန်လူသားတိုင်းဖမ်းဆီးလာတဲ့အမျိုးသား2ဦးကိုလည်းပြစ်ခတ်သက်ဖြတ်သွားတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောကြားပါတယ်မေလ9ရက်ကမြင်းချံနယ်စုံရွာပြူစကန်တိုက်ခိုက်ခံရပြီးနောက်စေအုပ်စုကလက်နက်အားကိုနဲ့မြင်းချံနယ်ထဲနှစ်ဖွဲ့ခွဲကရွာစဉ်ပတ်မွေလူတက်လူရက်မိရှို့နေတာဖြစ်ပြီးနှစ်ပတ်တာအတွင်းဒေသခံ10ဦးထပ်မံကိုတပ်ဖြတ်ကအင်ဂျီ300ကျော်မိရှို့ဖျက်ဆီးခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်မေလ22ရက်ကမြင်းချံမြို့နယ်နဘူးအိုင်ရွာကိုစီးနေတဲ့စေအုပ်စုကစိတ်ကျမ်းမာရေးချို့တဲ့သူအသက်40ဝန်းကျင်အရွယ်ကိုလင်းစိုးသူကိုတာယာခွင်းစုမိရှို့တပ်ဖြတ်ပြီးဒဇာကန်လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်လာသည့်အပြင်မြင်းချံမြို့မြောက်ချမ်းကံကြောရွာကစိတ်ကြောင်းနေတဲ့အမျိုးသားတအူနဲ့နောက်ထပ်အမျိုးသားတအူကိုလည်းပြစ်ခတ်တပ်ဖြတ်ခဲ့တာလို့မြင်းချံလူလူလှုပ်ရှားမှုကော်မတီကပြောကြားပါတယ်ဖြစ်တာကမနေ့ကမေလ22ရက်ည8နာရီကျော်လောက်ကဖြစ်သွားတာစက္ခစစ်ကြောင်းကကံကြောရွာမှာတ냐အိတ်တဲ့အိတ်ပြီးတော့နောက်တစ်ရက်ပြန်ထွက်ချိန်မှာတွေ့တဲ့သူဒဇာကန်လမ်းပြလုပ်ပြီးခေါ်သွားတယ်အဲ့ဒီမှာလမ်းမှာမိုင်းဆွဲခံရတာဒရုန်းချခံရတာနဲ့ကြုံခဲ့ပြီးတော့နဘူးဟန်ရောက်တဲ့အခါမှာဒဇာကန်နှစ်ဦးကိုပြစ်တက်လိုက်တာအဲ့ဒီလိုပြစ်တက်ပြီးတော့နဘူးဟန်ရွာကစိတ်ကျမ်းမာရေးမကောင်းတဲ့အမျိုးသားကိုလည်းတာယာခွင်းနဲ့ထည့်ပြီးတော့မိရှို့တက်လိုက်တယ်အဲ့ဒီစိတ်ကျမ်းမာရေးမကောင်းတဲ့သူကတခါတလေမှသူကအဝတ်စားကိုမကတ်တဲ့အယူပါဗျာအခုစက္ခတဲ့ပြူတွေကနဘူးအိုင်ရွာတွေကပစ္စည်းတွေခိုးယူနေတယ်လို့အဲ့ဒီမှာပဲရှိနေသေးတယ်လို့မြင်းချံလူလူလှုပ်ရှားမှုကော်မတီတရင်ပြန်ကြားရေးတာဝန်ရှိသူတအူကပြောပါရယ်မြင်းချံနေတဲ့ရွာစဉ်ပတ်မွေလူသက်လူရဲ့ဓမြတိုက်မိရှို့တောင်းချမ်းနေတဲ့စေအုပ်စုနှစ်ခွဲအနက်မေလ23ရက်မှာတပ်ဖွဲ့ကနဘူးအိုင်ရွာကိုစီးနှင်းလူရဲ့အကြမ်းဖက်နေပြီးနောက်တစ်ဖွဲ့ကတောပုရွာတွေစီးနှင်းအထိုင်ချနေတယ်လို့မြင်းချံလူလူလှုပ်ရှားမှုကော်မတီကဆိုပါရယ်စေအုပ်စုဟာမြင်းချံနယ်ရဲ့ရွာစဉ်ပတ်မွေရင်ခိုးရွာပါပစ္စည်းတွေနဲ့မူယူတောက်စားပြီးခရီးသွားပြည်သူတွေကိုလက်နက်ပြမိုက်ကြီးခွဲတာတွေလည်းလုပ်နေတယ်လို့ဒေသခံတွေကပြောပါရယ်မြင်းချံနယ်ကအခုစခရီအတော်ဆိုးနေတာဗျဂိတ်ခွင်ပတ်စံကောက်တဲ့ဓမြတိုက်တဲ့အခုနဘူးဟန်ကိုရောက်နေတဲ့စစ်ကြောင်းက20ရက်နေ့ကကုတ်ကဲရွာကိုညအိတ်တာအဲ့ဒီမတိုင်ခင်မြင်းချံမန္တလေးကားလမ်းပေါ်ကားတစ်စီးကိုဓမြတိုက်ဖို့ရန်ပြစ်တာကားပေါ်ကအငိမ့်စားချောင်းဆီယာမတူမှန်ပြီးတော့ထေသွားသေးတယ်အခုလည်းနဘူးဟန်ရောက်နေတဲ့စစ်ကြောင်းကခီးသွားကားရိစီကနေ9000တောင်းတောင်းနေတာစခနဲ့ပြူအကုန်မူးနေတယ်လို့ပြောတယ်ဟုမြင်းချံလူလူလှုပ်ရှားမှုကော်မတီကပြောပါတယ်မေလ9ရက်ကစုံကံပြူစကန်တိုက်ခိုက်ခံရပြီးနောက်စစ်အုပ်စုကမေလ14ရက်မှာရွာရှိရွာကိုစီးနှင်းကမျက်မမြင်အဖွားအိုအပါဝင်ထွက်မပြေးနိုင်တဲ့ဒေသခံ9ဦးကိုဖမ်းဆီးပြီးမိရှို့တပ်ပြက်ကအင်ဂျင်300ဝန်းကျင်ရှိတဲ့ရွာရှိရွာကိုရွာလုံးချို့မိရှို့ဖျက်ဆီးခဲ့ပါတယ်အဲ့ဒီနောက်မြင်းချံနယ်မြောက်ချမ်းအေယာဝရီမြေရိုးကရွာတွေကိုဆက်လက်ရွာစဉ်ပတ်မွေလူသက်လူရဲ့မိရှို့နေတာဖြစ်ပါတယ်။စေအုပ်စုရန်ကြောင်မြင်းချံနယ်မြောက်ချမ်းကျေးရွာတွေကဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရပြီးရက်ရှည်ကြလာလို့စားတောက်ရေးအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ဆောင်တွေကတော့ပြေးလိုက်ဝင်လိုက်ပေါ့အခုစစ်ကြောင်းမရှိတဲ့ရွာတွေကတော့ပြန်ဝင်နေကြပြီပေါ့ရွာရှိရွာလို့ရွာလုံးချို့မိရှုခံလိုက်ရတဲ့ခြေရွာတွေကတော့ပြန်ဝင်နေလို့မရသေးဘူးလို့စစ်ပေးဆောင်တွေကိုကူညီနေသူတဦးကပြောပါတယ်လက်ရှိအချိန်ထိစေအုပ်စုကမြင်းချံနေတဲ့ရွာစဉ်ပတ်မွေတောင်းကျမ်းနေစေဖြစ်ကပြည်သူတွေလည်းထွက်ပြေးနေရစေဖြစ်ပြီးတပ်ဖြတ်ခံရသူပျောက်ဆုံးနေသူနဲ့ရွာမိရှုခံရသူအသေးစိတ်အခြေအနေတွေမသိရသေးဘူးလို့ဒေသခံတွေကဆိုပါတယ်မြင့်ချံနေတဲ့ရွာစဉ်ပတ်မွေလူသက်လူရဲ့မိရှို့မှုတွေကိုမန္တလေးနံတွင်းအခြေဆိုင်အလဲပိုင်းတိုင်းစစ်ဌာနချုပ်လာပခလက်အောက်ခံမြင့်ချံမြို့ချင်းမြန်တရင်ခမရ15ကဦးဆောင်ပြီးဒေသခံပြူတွေနဲ့မိထီလာမြို့တပ်မ69ကပို့လွတ်ထားတဲ့စေအုပ်စုနဲ့တနန်းစင်းစပြူတွေကကျူးလွန်နေတာလို့ဒေသခံတော်လှန်ရေးအင်အားစုတွေကပြောကြားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တွန်းဆံမှာဈေးကူတောက်ွေမလုံလောက်လို့ဆေးဘေးဒုက္ခတွေတအူတိတ်ဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်တွန်းဆံမြို့နယ်မှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ဖိုင်တူရွာအနီးကတော်ရဲမှာတိမ်းရှောင်နေတဲ့ဆေးဘေးဒုက္ခတွေတအူလုံလောက်တဲ့ဈေးကူတောက်ွေမရပဲမေလ22ရက်နေ့ကတိတ်ဆုံးသွားတယ်လို့တွန်းဆံပြည်သူအုပ်ချုပ်ရေးအဖွဲ့နဲ့ဒေသခံတွေကပြောကြားပါရတယ်။တိတ်ဆုံးသူဟာအသက်30ဝန်းကျင်အရွယ်ကိုပြပြန်ဖြစ်ပြီးထွက်ပြေးတိမ်းရှောင်ရင်ဖျားနာရာကနေတော်ရဲမှာဆေးဝါးမရှိလို့ဆေးမကူတာနိုင်ပဲတိတ်ဆုံးခဲ့တာလို့တွန်းဆံပြည်သူအုပ်ချုပ်ရေးအဖွဲ့ရဲ့ပြောခွင့်ရသူကပြောပါရတယ်။တီထိန်တို့ကလေးတို့ဘက်မှာထွက်ပြေးရှောင်တဲ့သူကပို့ပြီးတော့အဆင်ပြေတယ်အခုတော်ရဲကိုရှောင်တဲ့သူတွေအတွက်ဆေးဝါးနဲ့အမိုးကအစားတောက်လိုအပ်နေတယ်အဲ့ဒီနေ့ကတော်ရဲမှာဆေးဝါးတွေမရှိတော့ဆေးမကုနိုင်မှုအချိန်မီကလေးမျိုးကိုမပို့နိုင်တော့တည်သွားတယ်ဆေးဝါးနဲ့အစားတောက်ကအဓိကလိုအပ်တယ်ဟု၎င်းကပြောပါရယ်
Leshimaro, Donzen Yuwa Bawi, Tritong, Paitu, Lonte, Nazan, Sare, Joan Sanga, Yanganga, Dita, and the Tangweha, Dita, Mu, Kalimune, and Ninaga, Dotown Rema, Trebi, Ting Shaw Niare, Lu, Dita, and we got Yovari. Sikonsi Takaro, Donzen Yuko, Pianya Nagi, Li Tane, Bonje, Taikamuri, Nisim, Pilo Nidalu, Seta, Iagule, Li, and Laya Posabi, Iapsi, Tinirelu, Chinto, Lai, Puba, Tatwiga, Yovari. Dozen Yuga, yes again, sit as again go, Sangalo, set up away. Yurega, Tana, Sanya, Joni, Alongo, Sintolay, Bubang, Tadriga, Tinso, Tarelo, Dozen, Bidu, Ocho, Yepwega, Yoja, Zang, Tishiavare. Salatin, Sepi, Medrin, Zangaro. E. Thing by Tari, Mia Uke, Ocho, Mujongo, Sikang, Siga, Tali, Bonjemu, E. Tapu, Wimia, Tiga, Tiso, Mushina, Nedringo, Tin Sepi, Wame. ချက်ခိုင်ပြီးမြောက်ဦးမျိုးရှိအေးအေးသိမ့်ပိုက်ထားတဲ့မြောက်ဦးခရိုင်အုပ်ချုပ်ရေးမှုကြောင့်စစ်ကောင်စီကတိုက်လေရင်ဖြင့်ပုံကျဲမှုအေးအေးတပ်ဖွဲ့ဝင်များထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းဒေသနေပြည်သူများကပြောဆိုပါရယ်မေလ20ရက်ယနေ့မနက်9:00မိနစ်40အချိန်စစ်ကောင်စီတိုက်လေရင်တစ်စီးကမြောက်ဦးမျိုးခရိုင်အထွေထွေအုပ်ချုပ်ရေးရုံးတို့ပုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းပုံကျ
ကျောင်းမှာရဲစခန်းအနီးမှာရှိပြီးဘုံကျဲတိုက်ခိုက်ခံရ၍လုံးဝပျက်စီးသွားကြောင်းမျက်မြင်ဒေသခံများကပြောပါရယ်မြောက်ဦးဒေသခံတဦးကမနက်9:00လေးစံငါးမိနစ်ကျော်လောက်မှာလေယာဉ်နှင့်ခရိုင်ယုံကိုဘုံတလုံးလာကြတယ်ဘုံသားတွေဟာကျမတို့အိမ်ထိဆိုင်လာတယ်လူမထိလို့တော်သေးတယ်ခရိုင်ယုံကရစီယာမရှိပျက်စီးသွားတယ်အဲ့ဒီယုံမာနေတဲ့အေးအေးတက်တာချက်ဦးထက်မနေသေးသွားတယ် တန်ရပြင်းထန်ရသူလည်းရှိတယ်တန်ရရတဲ့သူအခြေအတွက်အတိအကျတော့မသိရသေးဘူးဟုပြောပါရယ်စစ်ကောင်စီကအရက်သားများနေထိုင်ရာမြို့ရွာများကိုနေ့စဉ်ဘုံကျဲတိုက်ခိုက်နေပြီးမြောက်ဦးမြို့ကိုဘုံကျဲတိုက်ခိုက်မှုကြောင့်ဒေသနေပြည်သူများစိုးရိမ်ထိတ်လန့်နေကြကြောင်းသိရှိရပါရယ် ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မောင်တော်မှာတိုက်ပွဲပြင်းထန်နေပြီးလူနှစ်တောင်းခန့်ပိတ်မိနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မြန်မာဘင်္ဂါဒေ့ရှ်နယ်စပ်မောင်တော်မြို့ကိုထိန်းချုပ်ဖို့ရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့အပြင်းထန်ကြိုးပမ်းနေပြီးမြို့နီးမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့လူနှစ်တောင်းခန့်ဟာလည်းမြို့ထဲမှာပိတ်မိနေတယ်လို့ဒေသခံတွေကပြောပါရယ
ကျောင်းပေါ်အိမ်နဲ့အင်္ဂီတထဲနဲ့ထဲထည့်ပြီးတော့အားလုံးပြင်ဆင်ထားပါတယ်။မြို့အနီးဝင်ကျန်းမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်အကြောက်တရားနဲ့နေထိုင်နေကြရတယ်လို့လုံခြုံရေးအကြအမည်မဖော်လို့တဲ့မောင်တော်မျိုးကနောက်ထပ်ရူဟင်ဂျာတအူးကပြောပါတယ်။အကြောက်တရားနဲ့အားလုံးနေနေကြတာရခိုင်သားတွေကိုတနေရာကနေတနေရာကိုပြောင်းရင်ရခိုင်သားတွေကိုဖမ်းပြစ်လိုက်မယ်မွတ်စလင်တွေကိုတခါလေတနက်နဲ့ပြစ